အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗီဒင်းရေတရားများနဲ့လော့ဂီပညာရများကိုတင်ပေးနေတဲ့ ໃນເປດຖ້າບໍ່ຕ້ອງສູ່ອັບပါແດ່ເມື່ອຊື່ມຍາດ້ວຍອະກ້າວຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ມາແດ່ຂະຍະໂຫຼາໃບນີ້ມາຕາດີຜິດລະໄດ້ບໍ່ເລີຍເຈົ້າດີນີ້ບອກປັດໄປຕໍ່ແມ່ອຈານຢາລີກາອະຕົງລະໃບນີ້ມາຜິດບໍ່ລະແມ່ກູ້ຍແກ່ນຊິນີ້ອະກ້າວອະສູກູ້ຍຊີບໍ່ໃບນີ້ງຸຍຈີ້ໃບນີ້ອະຊີໃບນີ້ຈ້ຳມາໃບນີ້ບໍ່ລູຊີນີ້ຊິມ
Jono ini pelbagai bidang yang jauh ya kak, tolong lah bayi ni mak, bukan? Kalau jono ini ni aku belum mahu, cik ni mahu dijung dua amal eh, belum mahu, kan jemari pihon ni mula surau, pelbagai bidang apa pihai. Tapi kalau jono ini ni, kan dia apa kan? Tua cik bersolusi ni, tolong lah bayi mak, ludo do mian mian kak, tindor ni ni tak kuasi. Ayah ini kau moni ni tak kuasi, mahu bu, bawa malau libe, tindel yang bermu si ni, asimpi ni, tindor ni lu pelbagai apa ini mak bayi. อันนี้มีอะไรตัวพี่ตัดดีท่ามาตะคุว่าใส่เอชินี่เนี่ยปัตตาลูเชนอันนี้เอาตัดดีท่ามาพี่ไปปารุเลสโรตัวว่าไว้เนี่ยมาลูดดอมยามีอาคุยใส่เอชินี่เนี่ยปัตตาลูอาเซมบียามิวรีมีอะไรตัวพี่จะเด็ดบอดี้อะไรเนี่ยมาป้าไปแต่จำมือคุยใส่เทมาอาเซมบีราใส่ลูมาจ้าจ้ากิซารีใส่เทมาดุยฮาพี่จ้ากิซารีใส่ดุยวีจ้ากิซารีมีอะไรตัวพี่จะปีโรมาใส่นักคว้าพี่จะเด็ดปงจามิวรีจงดุยอะไรไปใส่นักคว้าพี่จะเด็ดสุดเด็ดบอดี้อะก้า ช่วยเชียร์แค่แค่นี้อ่ะมิวจะคู่มือคู่จงด้วยอ่ะมิวเปล่าคู่มาดีเราด้วยกอมละต้มหูเราเปล่าด้วยกอมละเส้นไล่แค่แค่นี้อ่ะมิวดีดูในเงาตัวเองกอมละต้มหูดีมาไม่เราด้วยกอมละสาธิตช่วยวิ่งอ่ะมิวดีดูอารมณ์มิวช่วยเชียร์แค่แค่เดี๋ยวนักคู่นักคู่อ่ะคนนั้นนักคู่นักคู่ปอบเอาลามให้ตบบอดี้อะไรมาปานี่อ่ะถ้าจำมือคู่นี้เนี่ยก็ติดต้องลาไปสุดอ่ะโดนอะไรด้วยมาช่วยเชียร์แค่แค่เดี๋ยวเส้นนักคว้าพี่ดามิวจงไว้เดี๋
ตัวมหุวินัยมาเนี่ยไอ้ถั่วไปแล้วก็งานนี่เปียงลงเองก็มล่ะสาธิภิตรุยวินเนี่ยမျိုးนี่ทุยหาဖြစ်เสียกိစ္စမျိုးนี่နိုင်ငံရောက်သွားရင်ကောင်းမလားဒီကြောင်းတိုင်ကောင်းမလားဒီတင်တန်းတိုင်ကောင်းမလားစာသဖြင့်စိတ်ထဲမှာပြလို့ပြောချင်တဲ့သဘောတရားတော့တစ်ခုမဟုတ်တစ်ခုတွေ့ဝင်နေပြီးတော့မှစိတ်နှစ်ခွာဖြစ်နေတဲ့တဲ့စိတ်ထဲမှာနည်းနည်းစိတ်ထဲမှာတိတ်အလိုမကျမျိုးတွေများပြီးတော့ကိုယ့်ရဲ
ကျွန်တော်ရှိရပြောခဲ့သလိုမျိုးစိတ်ထဲမှာရွေးချယ်ရခက်ခဲ့ရမှာဖြစ်တတ်ပါတယ်။လောကကပိုင်းနဲ့ပတ်သက်လို့ကတော့ကိုပိုင်းလုပ်ငန်းလုပ်ကင်နေတဲ့သူတွေအတွက်စူးစမ်းရုံးကြရမယ်ကာလတစ်ခုဖြစ်တယ်လို့သတ်မှတ်လို့ရတယ်။ဆိုတော့သုံးလပိုင်းအတွင်းမှာကိုပိုင်းလုပ်ငန်းလုပ်ကင်နေတဲ့သူတွေအရင်အားထက်ဆိုင်တည်တည်တသာလေးခက်ခဲပုံများလာတဲ့လက်ရှိဖြစ်နေတဲ့အခြေအနေတွေကြောင့်နေပတ
ီကိုကြိုးစားနေရပြီကိုစတင်ပြီးတော့မှအကောင့်ထဲဖော်နေရပြီဒါလိုမျိုးပြောလို့ရတဲ့အနေထားလေးတွေမှာပါနေတာဒါကြောင့်မလို့သုံးလပိုင်းဆိုရဲဒေါက်တာလေးတွင်ကလုပ်ငန်းကံရပိုင်းနဲ့ပတ်သက်လို့ဆိုလို့ရှိရင်အပြောင်းအလဲတွေများစွာဖြစ်တတ်ပြီးတော့ကို့အတွက်အရန်ကိုအခက်ခဲလေးတွေကြုံရတဲ့အခါမျိုးတွေကြုံနေရတတ်ပါတယ်ပြောချင်တဲ့သဘောတရားကတော့သူကလုပ်ငန်းတစ်ခုစလုပ်ဖြစ်တယ်အဲ့လုပ်ငန်းအတွက်လည်းကိုကအခက်အခဲတွေရင်ဆိုင်နေရတယ်ဘာကြောင့်လဲဆိုတော့ကိုရဲ့ရှေ့ဆက်သားမဲ့အနာဂတ်မှာအဆင်ပြေလာဖို့အောင်မြင်လာဖို့အတွက်ရင်ဆိုင်နေရတဲ့အခက်အခဲမျိုးလေးတွေဒါကြောင့်မလို့သုံးလပိုင်းတွင်မှာကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေကိုအတွက်စိတ်အနှောက်အယှက်ဖြစ်စရာစိတ်ကတိောက်ဖြစ်စရာတွေများပြီးတော့အခက်အခဲကြားရနေပဲအဲ့လိုကြိုးစားယုံကန်နေရတဲ့ကာလမျိုးလေးဖြစ်တယ်လို့သတ်မှတ်လို့ရပါတယ်ဝန်ထမ်းမိုင်းနေနေဆိုလို့ရှိရင်တော့ကိုရဲ့အထက်လူကြီးနဲ့ပတ်သက်အရင်သတိထားမှာပါကိုရဲ့အထက်လူကြီးနဲ့ပတ်သက်တာအောက်လိုက်ငယ်သားနဲ့ပတ်သက်တာမျိုးတွေကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ပတ်သက်တာမျိုးတွေသို့မဟုတ်
kau lahir kau lom ni dengan dua mah saya lom macam ni mian ni biro, lom cuci ni bau ni amyo lo, lom tercah lom ni aku piang lom cuci ni bau ni amyo lo, dalam bau dalam ni lepas dapat ni, tadah mulu, lom ngah bau ni pada lo, wenang lom kau ni tu resolution, lom piang ni jenis dari bau ni tadah, tomoh tak kuku bau nak kau sekitar mah pisin ni sekitar nari, si ni dapat ni, kau bau lom ngah lom kau ni tu biro, dah tahu lah bau ngah, kakek caya ni be, dah total ni be kalam yo lepas deh lo, tadah lo, ya. งูจีเนี่ยไปเนี่ยปัตตะโลตรงตะยาเมซอลูชั่นเนี่ยตรงละไปงะงูจีเนี่ยปัตตะโลตริทาเสียซอลูชั่นตะคู่เว้ยชื่ออ่ะบาเลยสรุปว่า600งาเนี่ยปัตตะตริทามาตรงละไปอะตวยมาอ่ะ600งาล่ะงูจีบ่เนาะ600งาเนี่ยปัตตะโลอะยังกะติกอกผิดตะเตอ่ะน้าเลยเลยบอกเมซอเนาะกู้งวยเนี่ยกูใส่ชุบตะตะตะบอดิอ่ะเนี่ยมาป่ะเลยแต่จังมุโลกู้นี่เนี่ยกะ กูยังลงงานไปเนี่ยปัตตะโลงวยจีชี้อย่างอะไรอายุตรีทามาปะงวยจีเสียอีกใช่ไหมเชี่ยเชี่ยลงมาดูสะดุดลงงานลงมาดูส่วนงวยจีไปอายุตรีทาวด้วยไปกูงวยเนี่ยกูเสียชีวิตได้เดี๋ยวจะเนี่ยตบอดีอากูมางวยชี้เลยเสียชีวิตเนี่ยไอ้ตบอดีไอ้เนี่ยมาปานี่อายุบะแต่จำมุโลตรงละไปมาลูดอดอมยามยากูงวยเนี่ยกูเสียชีวิตได้ไปชี้อย่างอะไรลงงานตรีทามาเกล้ามอยู่ดิเพี้ยไป ตัวหน้าไปตัวทูจ้าเรื่องเช่นนี้จะคู่อะไรนายเงี้ยเจ้าตัวบูด้วยจูด้าเนี่ยสูรุษีอ่ะคนนั้นเงาหนีมีอะไรตัวโบราณไม่ตัวบริยาเรื่องมาสิ่งแต่จำมุลเลชิกาคู่กันนายเงี้ยเจ้าตัวบูด้วยจูด้าเนี่ยถูกพิมพ์มาสูรุษีคู่ด้วยคนนั้นเงาหนีมีอะไรตัวโบราณนายเนี่ยคู่ยิงเงี้ยอ่ะปัดกูจูด้าเกิดกิจสารีอ่ะแล้วสิตัวหน้าไปเนี่ยมาเข้าเทพโพลาบิโอชิสันรามีอันนั้นก็ตัวคู่ด้วยอัติเด็ดดอกคนนั้นนี่โบราณนายเงี้ยสิ
ဒီနေ့ကျွန်တော်တို့ရဲ့အချင်းနဲ့ပတ်သက်လို့ရတဲ့အချင်းနဲ့ပတ်သက်လို့ရတော့ချစ်သူရည်သားတွေကိုပေါ့နော်ကျွန်တော်တို့နေနေရာကိုဘယ်လိုမျိုးရည်တွေဖြစ်တတ်တယ်ဆိုတော့နိုင်ငံခြားနဲ့ပတ်သက်လို့တော့ဒါကုတ်အတွက်ခွင့်လန်းကောင်းနေများစွာပေါ်လာပြီပေါ့နော်ဒါလိုမျိုးပြောလို့ရတယ်ထင်ပါပါတယ် အခြေအနေနဲ့ပတ်သက်ပြီးတော့မှ၃တရာမယ်ဆိုရင်အခြေအနေနဲ့ပတ်သက်လို့ရတော့ချစ်သူရည်သားတွေကြားထဲမှာဒါအဆင်မပြေရမျိုးကြီးရှိထားမယ်ဆိုရင်၃လပိုင်းထဲမှာပြန်အဆင်ပြေသွားနိုင်တယ်လို့ပြောလို့ရတယ်ဆိုတော့များသောအားဖြင့်ချစ်သူရည်သားတွေရှိကြမယ်အဆင်မပြေရမျိုးကြီးများရှိနေမယ်ဆိုရင်ပြန်အဆင်ပြေနိုင်တယ်တခြားလေးညှိနိုင်ပြီးတော့မှရှေ့ဆက်တဲ့နဲ့တရားအောင်တဲ့တခြားလေးနားလည်မှုယူပြီးတော့မှရှေ
ပါတယ်နောက်တစ်ခုကချစ်တူရီသားမရှိထားတဲ့သူတွေဆိုလို့ရှင်တော့ကိုယ်အနေနဲ့ကအခြေပုံမှာစိတ်မရောက်နေပဲနဲ့လုပ်ငန်းကံကံပိုင်းတွေပုံမှာစိတ်ရောက်နေတတ်တယ်ဒါကြောင့်မလို့ချစ်တူရီသားမရှိထားတဲ့သူတွေကသုံးလပိုင်းထဲမှာငွေလိုချင်တဲ့စိတ်ပြင်းထန်နေတတ်တယ်နောက်တစ်ခုကငွေကြီးနဲ့ပတ်သက်လို့ကိုယ်ဘယ်လိုလုပ်နေလုပ်ရမလဲငါဘာတွေလုပ်ရမလဲငါငွေဝင်အောင်ဘယ်လိုစီးပွားရေးတွေလုပ
ဖြစ်ပါတယ်ကျမ်းမာရေးအခန့်ရှိတဲ့သူတွေအရှင်ကဖြစ်ခဲ့ဦးလေကျမ်းမာရေးခန့်ဒီပြန်ပေါ်လာပြီးတော့မှအနောက်ဆက်ပြရမျိုးတွေဖြစ်တတ်တယ်များသောအားဖြင့်ကတော့၃လပိုင်းထဲမှာကျမ်းမာရေးနဲ့ပတ်သက်ရင်ကတော်တော်လေးကိုတိတိတတ်တာတည်ထားမယ်ကာလာမျိုးဖြစ်တယ်လူတိုင်းဒီပါအဆင်မပြေရမျိုးတွေဖြစ်တတ်ကြတယ်လက်ရှိကလည်းဒါဟိုကျမ်းမာရေးနဲ့ပတ်သက်လို့ဘာညာဘောနော်နည်းလေးတည်းလို့ယောဂါလေးပါတယ်လည်းများနေတယ်ဆိုတဲ့ကာလာမျိုးမှာဒါအစားရတော့တတိယထားပါဗျာပြောချင်တဲ့သဘောတရားလေးကတော့ဒါကျမ်းမာရေးနဲ့ပတ်သက်ရင်တော့လူတိုင်းဒီပါတော့ဒါတတိထားမယ်ကာလာမျိုးလေးဖြစ်ပါတယ်လို့ပြောလို့ရပါတယ်ထူးခြားချက်တစ်ခုဟာကျမ်းမာရေးပိုင်းနဲ့ပတ်သက်လို့ရှိရင်ခြေထောက်နဲ့ပတ်သက်တဲ့ပြဿနာတွေဖြစ်တယ်ခြေထောက်နာတာဒူးနာတာခြေထောက်နာတာခါနာတာဒူးခြေထောက်အဲအဲ့လိုပြဿနာပေါ့နော်ခလုတ်တိုက်မိတာမျိုးတွေတို့အဲဒါမှမဟုတ်ရှင်တဲ့ခြေချော်တာမျိုးတွေတို့စသဖြင့်ခြေထောက်အစစ်မြင့်တဲ့ပတ်သက်တာမျိုးတွေခြေချောင်းနေနာတာမျိုးတွေစသဖြင့်တလုံးလေးတွေဖြစ်တတ်ပါတယ်ဒါတွေမှာသတိထားဖို့လိုအပ်ပါတယ်နောက်တစ်ခုကတော့ပစ္စည်းပြောက်တာမျိုးတွေခဏခဏဖြစ်တတ်ပါတယ်၃လပိုင်းထဲမှာတော့ပြောက်တာမျိုးတွေတို့ပစ္စည်းတစ်ခုခုအထားမာတာတို့အင်္ဂရံအထားမာတာတို့မှတ်ပုံတွေပျောက်တာတို့ပစ္စည်းပျောက်တာတို့ဒါမှမဟုတ်ရှင်လာတို့တစ်ခုမဟုတ်တစ်ခုမဟုတ်တစ်ခုပေါ့နော်အာပစ္စည်းပျောက်ရှာတာမျိုးတွေတော့ပျောက်တာကားတော့ပျောက်တာဆိုင်ကယ်တော့ပျောက်တာဒါလိုမျိုးတွေလည်းဖြစ်တတ်ပါတယ်ဒါတွေမှာတတိထားဖို့လိုအပ်ပါတယ်โอเคပါဆိုတော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့အကြောင်းအရာတွေက၃လပိုင်းထဲမှာဖြစ်ပေါ်နေမဲ့ကံတရားတွေနဲ့ပတ်သက်လို့ဒီဘိုင်းနေငွေကြီးပိုင်းနေဆောင်းရှောင်းရလေးတွေကိုပြောပြပေးသွားတာဖြစ်ပါတယ်ဒါကြောင့်မလို့ဒါ၃လပိုင်းနေမှာတော့တွက်နေသူတော့ဒါပုံမှန်လေးပဲတင့်တော်တဲ့အနေထားတစ်ခုမှာဖြစ်ပေါ်နေတယ်လို့တော့သတ်မှတ်လို့တော့ရပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်လက်ရှိပြောသွားတာကဒါလူတိုင်းနီးပါဟိုတတိထားမယ့်အကြောင်းအရာတွေကိုဒီချာလေးရွေးချယ်ပြီးတော့မှပြောပြပေးသွားတာဖြစ်ပါတယ်ဆိုတော့နိုင်ငံရေးအကြောင်းတွေကိုပြောလို့မရတော့မပြောတော့ဘူးဟိုဒါအားလုံးလည်းနားလည်ကြမယ်ထင်ပါတယ်အဲဆိုတော့ကျွန်တော်ပြောတဲ့စကားတွေမှာတချို့သောစကားတွေကလူငယ်ဆက်ဆက်အတုံးတုံးလေးပါနိုင်တယ်ဒါ
ဒီဗီဒီယိုချိနေသူရဲ့မှာကျွန်တော်ထက်အတကြီးဝါကြီးပါမယ်ဆိုလို့ရှိရင်လည်းဒေလီနားလေးပေးကြဖို့တော့ကျွန်တော်ဒီနေရာလေးမြစ်တာရေခံပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့ဗီဒီယိုတွေမှာဆက်ပြီးတော့မှတွေ့ကြပါမယ်။ အနည်းရောက်စားတန်းကိုမနေ့ရက်သိရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။